အေရီတိုင်းဒေတာကြီးမူဝင်ခရိုင်မူဝင်မြို့မှာ59နှစ်မြောက်မြန်မာနိုင်ငံရဲတပ်ဖွဲ့နေအားကျူးစုဂုံပြူသောအဖြစ်အမှတ်3ရပ်ကွက်ရွှေဖုံးမြင့်ဖရာကြီးတွင်ယနေ့နံနက်ပိုင်းကစုပေါင်းတန်ရှင်ရေးဆောင်ရွက်ခဲ့ကြပါသည်အဆိုပါစုပေါင်းတန်ရှင်ရေးဆောင်ရွက်နေမှုအားမူဝင်ခရိုင်ရဲတပ်ဖွဲ့မှဒုတိယရဲမှူးကြီးအေးလွင်ဦးကြီးကျယ်မှုဖြင့်ဒုတိယခရိုင်ရဲတပ်ဖွဲ့မှရဲမှူးစုဝင်နှင့်မြို့နယ်ရဲတပ်ဖွဲ့မှရဲမှူးထွန်းထွန်းအေးတို့မှဦးဆောင်၍ရဲတပ်ဖွဲ့ဝင်များမတ်၈၂ရင်ထင်းရဲတပ်ဖွဲ့ဝင်များစစ်ရေးဝန်ထမ်းများနှင့်တပ်ဖွဲ့ဝင်မိသားစုများမှဖျားပန်းများလေးလေခြင်းအမိုက်များရှင်းလင်းခြင်းတပြက်စီးများလေခြင်းနှင့်ရင်းမြင့်တော်အားရည်စည်းခြင်းများပြုလုပ်ခဲ့ကြပါသည်၎င်းတော့ရွှေဖုံးမြင့်ဖရာကြီးဗက်ဆောင်ပြုပြင်မိုးမှန်ရန်အတွက်အလူငွေများလည်းထဲဝင်လူတန်းခဲ့ကြပါသည်အလားတူမူဝင်ခရိုင်ထွေထွေယောဂကူပြည်သူစေယုံကြီးမှခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးညီထွေကြီးကျက်မှုဖြင့်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးတူတူဝင်းမှဦးဆောင်၍ခရိုင်မြို့နယ်အဆင့်ဌာနဆိုင်ရာအကြီးအကဲများနှင့်ဝန်ထမ်းများမိသက်တပ်ဖွဲ့ဝင်များကျချင်းညီတပ်ဖွဲ့ဝင်များတက်မတော်သားများမြို့ပေါ်စနစ်ရပ်ကွက်ရှိအုပ်ချုပ်ရေးမှူးများပြည်သူများမှစုပေါင်း၍စေယုံဝင်းအပြင်ရှိရေမြောင်းများအားရေစည်းရေလာကောင်းမွန်၏စေယုံဝင်းတွင်ရှိတစ်ပင်များခြုံတွင်များမြက်ပင်များအားခုတ်ထွင်ရှင်းလင်းခြင်းများပြုလုပ်ခဲ့ကြပါသည်အဆိုပါစုပေါင်းတန်ရှင်ရေးဆောင်ရွက်နေမှုအားမူဝင်မြို့နယ်စီပင်သာရေးအဖွဲ့အမှုဆောင်အရာရှိဒုတိယညွှန်ကြားရေးမှူးဦးရေးသိမ်းမှယခုလိုပဲပြောကြားသွားပါတယ်ခင်ဗျာကျွန်တော်ကတော့မူဝင်မြို့နယ်စီပင်သာရေးအဖွဲ့အမှုဆောင်အရာရှိဒုတိယညွှန်ကြားရေးမှူးဦးရေးသိမ်းဖြစ်ပါတယ်ကျွန်တော်မူဝင် KI စီမံအုပ်ချုပ်ရေးအဖွဲ့ရဲ့လမ်းညွှန်မှုမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ရဲ့အနီးကပ်ကြီးကြပ်မှုနဲ့ကျွန်တော်တို့ပတ်စဉ်စနေနေ့တိုင်းမှာစုပေါင်းတန်ရှင်ရေးကိုဌာနဆိုင်ရာများရပ်ကွက်နေပြည်သူများရက်ကွက်ပို့ထုတ်မှုများနဲ့စူပေါင်းပြီးတန်ရှင်းရေးကိုဆောင်ရွက်ခဲ့ကြပါတယ်။အခုဘက်မှာတော့ကျွန်တော်တို့မူဝင်ခရိုင်ပြည်သူ့စေယုံညီဝန်ထမ်းမှလည်းဝင်းရှိမှရေမြောင်းနေရောကျွန်တော်တို့အပင်နေရောကိုစူပေါင်းတန်ရှင်းရေးဆောင်ရွက်ခဲ့တာဖြစ်ပါတယ်။အခုလိုဆောင်ရွက်ခဲ့တဲ့အတွက်အစည်းအသုံးမှုခံယူချက်တွေစိတ်လက်ကြည်သာသာရှိစေဖို့အတွက်လည်းရည်ရွယ်ပြီးဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်။ဆက်လက်၍မူဝင်ခရိုင်အထွေထွေယောဂကုစေယုံကြီးခရိုင်စေယုံအုပ်ကြီးဒေါက်တာကျော်စွာလင်မှလည်းယခုလိုကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပါတယ်ခင်ဗျာကျွန်တော်ကတော့မူဝင်ခရိုင်ထူထူရောကုစေယုံကစေယုံကြီးဒေါက်တာကျော်စွာလင်ဖြစ်ပါတယ်ကျွန်တော်တို့မူဝင်ခရိုင်စေယုံကြီးအနေနဲ့မူဝင်မြို့ပေါ်မှာရှိတဲ့ဒေသခံတွေကမသာပဲကျွန်တော်ဒီပတ်ဝန်းကျင်မှာရှိတဲ့ချိုင်လက်မြို့ဒါမော်ကျွန်းနောင်တော့ပန်းတနော်အမှုပြုတုံတိအစားရှိတဲ့ဒေသခံပြည်သူတွေရဲ့ဒီကိုအားရနေတဲ့စေယုံဖြစ်ပါတယ်ခရိုင်စေယုံကြီးဖြစ်တာနဲ့ဒီကျွန်တော်တို့စေယုံမှာတရားပူတောင်းမှုခံယူနေတဲ့လူနာရေတုတ်ကလည်းများများပါတယ်။လူနာများလာတဲ့အမြတ်ကျွန်တော်တို့ကျမ်းမိုက်ဝန်ထမ်းတွေဟာကျွန်တော်တို့လူနာပူတောင်းဆောင်ပြီးပူတောင်းမှုထောက်ပံ့ပြုထားတာတွေစေယုံပတ်ဝန်းကျင်တက်ချင်းတရားလပ်ပိုက်အတွက်တိတူကကျွန်တော်တို့တန်ရှင်းရေးကိုအထူးလေးထားပြီးဆောင်ရွက်ရရှိပါတယ်။ကျွန်တော်တို့ရဲ့နေ့စဉ်ပုံမှန်တန်ရှင်းရေးတွေပြင်ကျွန်တော်တောက်ကြံနေတဲ့မှာလည်းဌာနတွင်းစုပေါင်းတန်ရှင်းရေးရှိပါတယ်။ဝန်ကြီးဌာနရဲ့နိုင်ငံမှုခရိုင်စီမံအုပ်ချုပ်ရေးအဖွဲ့နဲ့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ရဲ့အကြီးအကဲကြီးမှုလို့နဲ့အတူကျွန်တော်မျိုးရင်းမျိုးကစေတသာယာရေးအဖွဲ့ကလည်းလာရောက်ပြီးတော့ဒါကျွန်တော်တို့ရဲ့စုပေါင်းဆိုင်ရေးကိုတရတာပါဝင်ပို့ဆောင်ပေးခဲ့ပါတယ်။ဒါအပြင်ကျွန်တော်တို့မျိုးရင်းမျိုးပြုပေါ်မှာရှိတဲ့တပ်မျိုးသူမျိုးသားတွေထလားဆထလားပေါင်းစုံကထလားဆိုင်ဝန်ထမ်းတွေအားလုံးကလည်းတရတာနဲ့အခုလိုကျွန်တော်စေယုံကြီးလာရောက်ပြီးတော့ဒီဘောက်တန်ရှင်းရေးကိုအင်းနဲ့အားတိုက်ဆောင်ရွက်တော်ပြကြတဲ့အတွက်ကျွန်တော်စေုံကြီးအခုဆိုရင်စေုံရှင်မာရရည်စည်းရတာလည်းကောင်းပါတယ်စေုံနဲ့မှာလည်းအကုန်လုံးအပင်ကရအစတန်ရှင်းတတ်တတ်ရရရနဲ့လှလပပလေးဖြစ်သွားတယ်လူနာကုသဆောင်နေလူနာကုသကုသကုသကားတွေပြီးမှရှိတဲ့နေရာတွေအားလုံးတန်ချင်းတရားသွားတဲ့အတွက်ကျွန်တော်အနေနဲ့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါကြောင်းဆုံးပြောကြလိုပါတယ်ယခုသတင်းအားမူဝင်ခရိုင်ပြည်ချိုင်းနေပြည်သူ့စံရေးဦးစီးဌာနတပ်ပုံကျွင်းချင်းနဲ့ဥပမင်းမြတ်မှရိုက်ကူးတင်ဆက်ထားတာဖြစ်ပါတယ်ခင်ဗျာ